ဒီလုံဟန်ကလေဆေအစိုးရခက်တော့ကလုတ်တဲ့လုံဟန်အတိုင်းပဲဒါကျွန်တော်တို့ဒီကိုဒါလုတ်ခက်တယ်တို့ဒါတိတိကျကျကျွန်တော်ပြောခြင်းနဲ့မကြခင်မှာကျွန်တော်ဟာကိုကျွန်တော်သမီးလေးစီကိုကျွန်တော်မကြခင်ပြန်သွားနိုင်တော့မယ်လို့ကျွန်တော်ခိုင်မာယုံကြည်ထားပါတယ်ကျွန်တော်ရောက်လက်တူပြီးတတိပေးကြတယ်သွားမချိနဲ့သွားမချိနဲ့တက်မလို့မချိနဲ့နားသွားမယ်လို့ဝင်လို့ရဲ့အဲဝင်ကြောင်းတွေပါပြတ်သွားမယ်လူ
ကျွန်တော်မှငွေလည်းမရှိဘူးအာဏာလည်းမရှိဘူးတရားဥပဒေစိုးမိုးဖို့ပဲကျွန်တော်လိုလားတယ်တရားမင်းကြီးเนาะဖန်ဆင်းရှင်ကြီးသူတို့ကိုယ်တိုင်ဆင်းပြီးလောက်ရင်တောင်းမှဒီနှစ်ထောင်ရဲ့အခြေခံဥပဒေအောက်မှာတရားဥပဒေစိုးမိုးရေးဆိုဘယ်လိုမှမဖြစ်နိုင်ဘူးမင်္ဂလာပါရှင်မြစည်းမရဲ့ရွေးကောက်ပွဲဆိုင်ရာဒုတိယမြောက်မှတ်တမ်းရုပ်ရှင်ကနေကြိုးစားပါတယ်ဒီကနေ့တော့ကျမတို့က NLD အစိုးရရဲ့အဓိကဦးစားပေးအချက်တွေကတစ်ခုဖြစ်တဲ့တရားဥပဒေစိုးမိုးရေးနဲ့ပတ်သက်ပြီးစုံစမ်းဖော်ထုတ်ထားပါတယ်အမေရိကန်ကိမီပြေးဝတဲ့တရားစီရင်ရေးစနစ်မရှိတဲ့နိုင်ငံကိုဒီမိုကရေစီနိုင်ငံစစ်စစ်လို့မခေါ်ဆိုနိုင်ပါဘူးဒီလိုပဲစစ်အာဏာရှင်အယောင်ဆိုးထားတဲ့တရားစီရင်ရေးကျင့်သုံးနေတဲ့နိုင်ငံတနိုင်ငံမှာရောတင့်တင့်မြတ်တဲ့တရားဥပဒေစိုးမိုးရေးဆိုတာရှိနိုင်ပါမလား အနဒီပါတီရဲ့ခေါင်းဆောင်ဖြစ်တဲ့ဒေါန်ဆန်းစုကြည်ဟာသူ့အစိုးရရဲ့အုပ်ချုပ်မှုအောက်မှာတရားဥပဒေစိုးမိုးရေးကိုအကောင့်ထဲပေါ်ဆောင်ရွက်သွားမယ်လို့အကြာခဏပြောဆိုလို့ရှိပါတယ်အခြေအနေမှားယွင်းမှုတွေရှိနေရင်တော့မြန်မာနိုင်ငံဟာတရားမျှတမှုစနစ်ကျင့်သုံးမှုအစဉ်ပြေပါတယ်ဆိုပြီးမလျှော့တဲ့သူပြောခဲ့ပါသေးတယ်လူမျိုးတုံးတပ်ဖြတ်မှုကိုကျွန်တော်တို့နိုင်ငံကကျူးလွန်ခဲ့
Dabimele, Tue, Dilo, Pioso, Jetri Guro, Nanganga, Taiwane, Piringa, Wibane, Duriga, Lane, Tamani Jababu. Tiasi in cinema, GJ, Chuimuri, Shide, Mubong Yadra, Shini Bare. A goose of Porto, Madame Yoshimaro. Yaudi, Somoi, Mashide, Chang Yang, Nagu, General Porto, Yata, Tuamaba. But Amazon to Kugaro. Nanganga, Tion, Polo, Yaka, Togere, Rida, the Renda, Nayawe, Mubabe. 2 ရက်တက်ဖွဲ့ကကြိုတင်အကွက်ချထောင်ဖန်းခဲ့တဲ့ဆိုတဲ့တပ်တေးထောက်ထားတွေရှိခဲ့တာတော့မှာရိုက်တာသတင်းတောက်တွေဟာပြည်တံပေးခံခဲ့ရပါတယ်။ရခိုင်ပြည်နယ်မောင်နှံမြို့နယ်အင်းနေရွာကရွာသားဆယ်ဦးကိုလုံညုံရေးတက်ဖွဲ့ဝင်တွေကနှစ်ထောင်ဆယ်ခုနှစ်ခုနှစ်မှာတပ်ဖြတ်ခဲ့ကြပါတယ်။ဒီလိုတပ်ဖြတ်ခဲ့တာကိုသတင်းရေးသားဖို့အတွက်ရိုက်တာသတင်းဌာနကသတင်းတောက်တွေဖြစ်ကြတဲ့
ေမှာတော့ရဲရာရှိမှုကလှုပ်ဝဲစာရွက်စာတမ်းတွေပေးအပ်ဖို့ချိန်ဆခဲ့ပြီးနောက်သူတို့ကိုဖမ်းဆီးခဲ့ပါတယ်ရန်ကုန်မြောက်ပိုင်းခရိုင်တရားရုံးမှာကိုလနီပါအမှုရင်ဆိုင်ခဲ့ရပြီးနိုင်ငံတော်လှုပ်ဝဲချက်အဥပဒေပုံမှန်နဲ့ထောင်ဒဏ်9နှစ်ပြစ်ဒဏ်ချမှတ်ခဲ့ပါတယ်ကံကံရှင်တွေနဲ့တပ်သေးတွေရဲ့ထွက်ဆိုချက်တွေဟာဥပဒေချိုးဖောက်တာမရှိကြောင်းထင်ရှားပေါ်လွင်နေပြီပဲလို့လည်းအခုလိုပြစ်ဒဏ်ချမှတ်ခံခဲ့ရတာပါတိုင်းတရားလွှတ်တော်ကိုအယူခံတက်ခဲ့ပေမယ့်လို့လည်းထူးခြားမလာခဲ့ပါဘူးဒီအမှုကိုရဲတပ်ဖွဲ့ကထောင်ချောက်ဆင်ဖမ်းခဲ့တာလို့ထုတ်ဖော်ပြောဆိုခဲ့တဲ့ဒူရဲမှုမိုးရနိုင်တယောက်လည်းရဲစည်းကမ်းဖောက်ဖျက်မှုနဲ့ထောင်တစ်နှစ်ကြာခံခဲ့ရပါသေးတယ်ဒီအုပ်ချုပ်ရေးဘိုင်းကတရားစီရင်ရေးဘိုင်းကိုဝင်ရောက်ဆက်ဖက်တာလည်းကျွန်တော်တရားဝင်စုံမိုးရေးကိုအကြီးအကျယ်ကျွန်တော်တော်တော်ထိခိုက်တယ်လို့ကျွန်တော်မြင်ရတယ်ပေါ့ဆိုတော့ကိုဝါလင်းတို့ကိစ္စမှာတက်တဲ့နှစ်ဖက်တက်တဲ့အထောက်ထားတဲ့အရာကျွန်တော်တို့အမြင်ပေါ့နော်ဥပဒေကြောင့်အရေးယူတဲ့နေရာမှာသူတို့အပြစ်ပေးတာဥပဒေကြောင့်တက်တဲ့ကံချက်တင်နဲ့ပွဲလွှဲနေတယ်လို့လွှဲမနေတယ်လို့ကျွန်တော်တို့ကတော့မြင်တာပေါ့အမှုလိုက်ရှိနေဥဆိုဟန်သုံးသက်ပြသွားတာပါရိုက်တာသတင်းနောက်နှူးရဲ့ဖြစ်ရဟာတရားဥပဒေစိုးမိုးရေးအတွက်မေကွန်းထုတ်เสียဖြစ်ခဲ့ပါတယ်မီယာသမားတွေကိုဒီပြည်ထရေးနေပြီးတော့ထောင်ချောက်ဆင်ဖမ်းလိုက်တယ်ဆိုတော့ယူဆချက်တွေနော်အမြင်တွေထပ်ပေါ်လာတဲ့လာကလေးကိုကနိုင်ငံတကာကမီဒီယာတွေကောနိုင်ငံတကာအစိုးရတွေကောနောက်ပြည်ထောင်မှာရှိတဲ့မီဒီယာတွေကောမီဒီယာသမားတွေကောဒီစိုးရိမ်ထိနှက်မှုတွေအကြီးကြီးဖြစ်သွားတယ်အဲ့ဒါအခါဒီဘာခေါ်မလဲမြန်မာနိုင်ငံရဲ့ပုံရိပ်ကိုအလွန်အလွန်ရုပ်ပြက်ဆင်းပြက်ဖြစ်အောင်ကျဆင်းစေတယ်လို့ကျွန်တော်မြင်တယ် NHK သတင်းဌာနကိုဒေါ်ဆန်းစုကြည်ပြောခဲ့တဲ့စကားဟာလဲမေကွန်းထုတ်เสียဖြစ်ခဲ့ရပါတယ်
နိုင်ငံတော်ရဲ့အတိုင်ပင်ကဒေါအောင်ဆန်းစုကြည်ဟာဒီမှာသတင်းဌာနနဲ့အင်တာဗျူးတုန်းကဒုကကိုဝါလုံးတို့ဟာနိုင်ငံတော်ရဲ့ဟိုလှုပ်ချက်ဥပဒေကိုဖောက်ဖျက်လိုက်တယ်လို့ပြောတဲ့စကားနဲ့ပတ်သက်ပြီးတော့ကျွန်တော်တို့သတင်းသမားတွေအနေနဲ့ဒေါအောင်ဆန်းစုကြည်ရဲ့စကားဟာတရားဥပဒေပေါ်မှာလွှမ်းမိုးသွားမလားနမိတ်ပြလို့ဖြစ်သွားမလားနောက်မှကြိုးတရားမှုဖြစ်သွားမလားဆိုတဲ့ဟိုစိုးရ
no, oh, Pierre Bama, Matra deu, Idiayon, Bama, Mason Pia deu, Mason Pia de Gemma, Dua Alu Piolide, Drejao, Di Boma Bono, oh, hence be the Lupiet. Oh, Alu Majiwe Dole, Alu Jodemiro, Name, Pualono, Tongcha, Amelu, Sore, Name be the Lupiet. Ha, a Gigi, she's water. ဒီကြည့်ရှိသွားတယ်အားလုံးတောင်းတောင်းလက်တော့ပြီးသတိပေးကြတယ်တွားမထင့်နဲ့တွားမထင့်နဲ့တမ်မတော်မထင့်နဲ့နာသွားမယ်မင်းတို့မင်းတို့ရဲ့ဝင်ကြောင်းတွေပါပြတ်သွားမယ်မင်းတို့ဒီဖွံ့ဖြိုးကာစားပေါ့လေဖွံ့ဖြိုးကာစားဒီမိုကရေစီနိုင်ငံလေးမှာရထားတဲ့ဒီမီဒီယာအခွင့်အရေးလေးပါစုံစုံမြုပ်သွားမယ်ဆိုကြောင်းကြောင်းလက်တော့ပြီးသတိပေးရတယ်ရှိတာခဲ့တယ်တမ်မတော်ရဲ့လက်ထဲမှာတရားစီရင်ရှိနေတ
ပြည်တိုင်းဝင်ထဏာလဲကိုလိုရဆွဲပြီးတော့အသုံးပြုလာတာတွေ့လာရတယ်အဲ့ဒီဟာပေါ်မှာဣသရုတို့ကခုခံတဲ့ကန့်ကွက်တယ်တိုးတော်လည်းပဲတကယ်အရေးပါတဲ့တရားစီရင်ရေးနဲ့ဒီအုပ်ချုပ်ရေးကိစ္စတွေကိုတော့တိုက်ရဲလက်အောက်မှာရှိနေတဲ့ခါကျတော့ကျွန်တော်ဘယ်လို့မှဟိုလွန်ဆန်လို့မရဘူးဖြစ်တယ် ဥပ္ပူဥနီဒေါနီဒေါဝါတဲ့များတဲ့ပုံကိုတွေကတရားဝင်ထံမှာကျွန်တော်နိုင်ငံမှာရှိနေပါတယ်ကျွန်တော်တို့ကကျွန်တော်နိုင်ငံတရားဝင်ထံမှာအဲ့ဒီပုံကိုတွေရှိတဲ့နိုင်ငံဖြစ်ပါတယ်ဒါကြောင့်ဒီတရားဝင်စုံမွေးဆိုတာကတရားဝင်စုံမွေးဖြစ်လာဖို့ဆိုတာကျွန်တော်တို့အိမ်မက်တောင်မက်လို့မရပါဘူးအဲသူတို့ရဲ့ဟိုပါလေပြင်မှုပြစ်ဒဏ်ရရပါလေကျွန်တော်စီရင်ချက်ချပေးမလို့ နောက်ဆုံးမှာတော့ကျွန်တော်တို့ရဲ့ဒီလူထုကတင်မြှောက်ထားတဲ့သမရကပဲလူချင်းချင်းလိုက်ဝင်တယ်သူတို့ကိုတက်တာဝင်ရအောင်ပြေးနိုင်ခဲ့တယ်။နောက်ရှိဖွဲ့စည်းပုံကတက်မလို့ရဲ့လောက်မှာပြည်ထဲရုတ်ထားတဲ့အတွက်အခုလိုပြဿနာတွေဖြစ်နေတာ။အဲ့လိုလာမထားထားလို့ဆိုရင်ကိုယ်ပါလုံးပြဿနာပေါ်လာစရာအကြောင်းမရှိဘူး။နောက်တပြိုင်နက်တည်းမှာလည်းနိုင်ငံဟာဟိုနိုင်ငံရဲ့ပုံရိပ်ဟာဒီလိုရုပ
Rider Drendaudi Kisama Mahokebahu. A yin so yane, say so a kid shall long pilla get a bar. Anadi so yaha, Tiaudi Sumoye dwe, Nanganari, Queene, Lunyo Ego, Kagwe, Pebo, Udi, Tiago, Natal Sakona Kunima, Dipu Pia Tangevare, Nilolo, Udi Lu Piojare, Nanganamia, Pogu Saya, Lula Mune, Pogu Saya, Lunyo Mugo, Kagwe, Pee Udiva, Tiaso, a poesiriga. Nangay the Marui, Tetua Losha Dui Apawe, Idu Ludugo, Yuaje Shishi, Ubri me, Puchin Murigani, Tasibu, Yuegeraba. Pidanzu Ludoga, Piatan Lide, Di Ubriha. Tiaso a poesirine, Tiasi, Tainsa Murijan, Jota Yamu, Mashigabu. Marodi, Nanulo, Sabi, General Lat Sabi, Piatangregua, and Yuaje Shit. Those are the Yuaje of Bianwar, Bianwabido, Sosua Biolube, Ajire Lua. ပေါရောက်တဲ့လူကတိရောက်တဲ့လူကအဲဒီကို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 က
2023年马罗，这把我俺们没有干了，表示嘞，一个俺伢子的伢哥，来他妈的一个新人考春比，同样三表不交上给伢个的，两面也看撇瓜给娃嘞。没差了，姐妹，你将来不要现在嘛，那个把那小小个，哎，你甩头地板破没？娘来拆家没比，哎，过路过天呐，俺表了这把把啷子？好嘞，俺帮伢个朋友们收回来，伢子。
ဖြစ်တဲ့ဖွင့်ဝင်တူသေးဆုံးပြီးဒေသခံလေသမားအများပြထိခိုက်ဒဏ်ရာတွေရခဲ့ကြပါတယ်ဒေသခံလေသမားတချို့အပါအဝင်အမှုနဲ့မသက်ဆိုင်သူတွေပါအမှုဖွင့်တရားစွဲဆိုခံရထောင်ချခံရတာတွေရှိခဲ့ပါတယ်အဲ့ဒီနောက်ပိုင်းဧက 95ငါးငါးတဲ့နေရာမှာစပါးဆက်လက်စိုက်ပျိုးနေတာကိုအကြောင်းပြုပြီးလေသမားအယောက်40ကျော်ကိုမြေလွတ်မြေလက်မြေအိမ်ဥပဒေပုံမာတွေနဲ့ကုမ္ပဏီဘက်ကအမှုဖွင့်တရားစွဲဆိုခဲ့ပါတယ်တချို့ထောင်ချကုန်ပြီးတချို့ကတော့အခုချိန်ထိပြောရမယ်ဆိုရင်နှစ်နှစ်ကျော်တရားရင်ဆိုင်နေရသေးပါတချို့မြန်မာနိုင်ငံဆီလာနေရတာနဲ့2019ခုနှစ်နှစ်စမ်းပိုင်းမှာတော့ARE တိုင်းဒေသကြီးမူပင်မြို့မှာဒေါ်ဆန်းစုကြည်နဲ့
ยาวเลยเจ้าเดียสวัสดิ์เนี่ยเจ้านี่ท้องเนี่ยมาท้องจานี่เจ้าสุดเลยเจ้านี่กูยิ่งมองในเจ้าเนี่ยเดียสวัสดิ์เนี่ยเจ้านี่จะมาตัวยาวอยู่ติดไปเลยติดไปเลยข้าเจ้าเราไม่สู้กับจะมาอู้แต่งสู้ยาวมาได้เลยกูมันยิ่งไปเลยไม่ไล่ไปเนี่ยตอนนั้นนี่พี่ดูไปเลยไม่ไล่ไปเนี่ยแต่ยาวอู้ไปเนี่ยมันก็ส่งเพียงไม่รู้มาได้เลยไม่สู้ว่าเลยต้องมีอยู่เปล่าต้องมีเดียเดียยังว่า นี่แม่แม่กันส่งเพียงเราต้องมีน้าเท่าไหมส่วนต้องมีอะไรน้าเท่าไหมลูกเปล่าเลยบ้างเลยกูรู้เต็มใจเราเลยฮะโอ้ใช่กรมนี้เนี่ยแม่แม่กงเต็งข้ากูจะเส้นสีเมื่อสักการีกูเยอะแยะสิสิเนี่ยปกคับเปล่าสุราลูสุสวยบีไหนลูกลูกอุบลีปูมาตเซเนี่ยเยี่ยวเปี๊บูเราได้มีสิ่งอ่ะมุ่งเพื่อนที่อาศัยสูงเกว่าเลยที่มุ่งเพื่อนอะไรกูเยอะเช่าละน้าเท่าเนี่ยสักกูยังเนี่ยเพื่อนเอา ที่คนที่อาศัยในบูราเราจะเจอรู้กู้เยอะเสียละน้าเท่าเนี่ยสักกู้ยังนี่วะมาเมื่อวานยุ่งในที่อายุงได้เจอรู้ที่อาศัยในอายุสิบแปดที่คนนี้บอกอุดิจังพิจารณาอยู่ตอนนี้สิมาตัวเส้นเส้นโซ่ยาสกันด้วยอ่ะมุ่งเพื่อแต่งงานเก็บไปรอเยอะมาไม่ติดสาวค่ะอุบลยงมาจังพี่ต้องการอะไรอ่ะบอกมาเลยเดี๋ยวตัวชี้เจ๊ยะจังพี่อาจจะไม่พิจารณาเลย ยังสักแค่ไหนบีโร่เสียบอกเบาใจดีอ่ะมุ่งเพื่อเลี้ยงน้องมาอุบลยงมาอุบลจะพิจารณาอ่ะเดี๋ยวส่วนไหนล่ะค่ะมาโร่จะมาดูเดี๋ยวนี้เนี่ยไอ้ยังมุกุลักแข่งบีโร่จะน่าเสียใจบ้างเลยเช่นมุ่งเพื่อเดี๋ยวส่วนอะไรเจ้าอินเนี่ยปัตตบีโอ้ใช่กรมนี้ไปเช่นดาวดามยังสิงห์ด้วยส่งเมียมุ่งพงศ์สักแค่บีเม่โควิด-19ย้อนกลับพินิลูด้วยว่าเสียมาบีเจ้าเนี่ยพงศ์เนี่ยเลี้ยพิจารณาเสียมาบีเจ้าเปลี่ยนเปลี่ย
ဒီတရားကိုတင်ပြရဆိုတာလေဘာပြောဥပဒေလုံထုံလုံနေမြည်ပဲနဲ့ဒီတင်ပြမှုကိစ္စတခြားလူတရားကိုတော်တော်ကောင်းဒီဘောက်ကျင်တော်တော်ကောင်းဒါထိခိုက်မယ်ဆိုတော့ဒီနင့်နာလူကတော့ဒါရဲစားမှာသူ့ရဲ့နင့်နာမှုတန်ကြားမှုဖွင့်လို့ရပါတယ်ခင်ဗျလူရဲ့အရေးပိုင်တဲ့ကိစ္စဆိုရင်တော့သူကလူရဲ့ပိုင်တယ်လို့ပဲလုပ်ပေးပါမယ်ရဲ့အရေးမပိုင်တဲ့ကိစ္စဆိုရင်တော့ဒါတရားရုံးဥဒေလျှောက်ဆို
ဒီအရေးတင်ပြရတယ်နော်အဲ့ဒါကိုနိုင်လွတ်လုံးနဲ့အရေးယူတာကိုဘာပဲဖြစ်ဖြစ်ကျွန်တော်ဥပဒေကြောင့်အရာလွှဲမနေတယ်လွှဲမနေတာကိုခုနကအကြီးအကဲလုပ်တဲ့လူကဒါကိုစောင့်ကြည့်ပြီးတော့တက်မှောက်ဖြောက်မှောက်အောင်လုပ်ပြီးလိုအပ်တာပေါ့မဆိုင်ဆိုင်ဆိုတရားစွဲခံရပြီးနှစ်လလောက်မှာပြည်တော်စုရှေ့နေကြုံယုံကဌာနတွင်းညွှန်ကြားချက်ထုတ်ပြန်ခဲ့ပါတယ်တရားစွဲအဖွဲ့စည်းရဲ့နိုင်လွတ
ဒီဥပဒေဟာနိုင်ငံသားအချင်းချင်းထိခိုက်နစ်နာစေရန်ပေါ်ပေါက်တဲ့ပြစ်မှုတွေနဲ့သက်ဆိုင်ခြင်းမရှိကြောင်းညွှန်ကြားချက်မှာဖော်ပြခဲ့ပါတယ်။အဲလိုလိုဥပဒေကဒီဘာမှဥပဒေကြောင့်ရပါလေ။သိပြီးတော့တရားမှုမရှိဘူးဆိုပြီးတော့ကျွန်တော်တို့နောက်ပိုင်းမှာသိလာရတယ်ပေါ့။သိလာတော့အဲလိုလိုဥပဒေကိုတော့ကျွန်တော်ပြင်ဆင်လာတာရှိပါတယ်။ပြည်သူချင်းချင်းဆွဲလို့မရဘူး၊လုပ်လို့မရဘူးဆိုတဲ
ဒီဥပဒေရဲ့အောက်မှာမဆိုင်ဆိုင်ဆိုဒုက္ခရောက်ခဲ့ရပါပြီ။ဒါတော့ဟိုနေမှာကျွန်တော်တို့ဒီနိုင်လွတ်လို့ဥပဒေနဲ့အမှုလာဖွင့်မယ်ဆိုရင်တော့ကျွန်တော်တို့ဒီသူ့ဒီနိုင်လွတ်လို့ဥပဒေပုံမှန်9မှာပြဌာန်းထားတဲ့အတိုင်းကျွန်တော်တို့ကဒီဥပဒေနဲ့လာဖွင့်မယ်ဆိုရင်ကျွန်တော်ကြည့်ထုံ
ဥရီပုံမှန်တရား90လေးရာဒါကျွန်တော်တို့ဖွင့်ပေးရခြင်းဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဆရာကြီးနိုင်ငံလုံးဥရီနဲ့ပြည်သူချင်းချင်းဘောနော်အခုလိုဖွင့်ပေးရဆွတ်ဆွတ်နေတာပေးထားပါဆရာအဲဒါတော့ကျွန်တော်တို့ဥရီပြတန်းချက်ပါအတိုင်းပဲဖြစ်ပါတယ်ခင်ဗျာစစ်စစ်မှုမတက်ရောက်ခင်နဲ့အခုခင်တရားဟောအမိန်ချမှတ်ပြီးတော့အမှုရွေးပြန်လဲရောက်ရှိလာတဲ့အချိန်မှာတော့မြို့နယ်တရားရုံးအနေနဲ့တရ
ဒီအတွက်ကြောင့်မို့လို့အမေစုဘလို့များကူညီပေးနိုင်မလဲဘလို့များကျမရဲ့အကြောင်းတွေကိုအခက်အခဲတွေကိုဘလို့များကူညီပေးနိုင်မလဲလို့ကျမသိစေချင်ပါတယ်ဥပဒေရဲ့ကာကွယ်ပေးမှုကိုမရခဲ့တဲ့မက်ဆိုင်ဆိုင်ဆိုဟာဒေါ်ဆန်းစုကြည်ကသူ့ကိုကာကွယ်ပေးလိုက်မယ်လို့မျှော်လင့်ရင်းတရားဆက်လက်ရင်ဆိုင်နေရပါတယ်ဒါပေမဲ့လို့လေနိုင်ငံတော်၏အတိုင်ပင်ခံပုဂ္ဂိုလ်ကိုတင်ပြမိလို့တရားစွဲဆိုခံ
ပါတယ်တရားဥပဒေစိုးမိုးမှုမရှိတဲ့နိုင်ငံမှာဒီမိုကရေစီဆိုတာမရှိပါဘူးဒီမိုကရေစီစိတ်တုံးနေသမျှကာလပတ်လုံးတရားစီရင်ရေးဟာလည်းထောက်မှန်မှန်ကန်မှုမရှိနိုင်ပါဘူးဒီအခြေအနေတွေကိုတတ်သေးပြဖို့ကျွန်တော်တို့ရှမ်းပြည်ဘက်ကိုတွားကြည့်ရအောင်ပါအန်အန်ဒီပါတီရဲ့အစိုးရတက်တန်းနှစ်လနီးပါးလောက်မှာရှမ်းပြည်နယ်ကလယ်သမားတွေအစုလိုက်အပြုံလိုက်ထောင်ထဲရောက်ခဲ့ကြတဲ့အမှုတစ်ခုနဲ
ตั้วยาเรဖြစ်ရပါအစိုးရဖွဲ့နိုင်မှတရားဥပဒေစိုးမိုးရေးကိုလှုပ်လို့ရမယ်ဆိုတဲ့ဒေါ်ဆန်းစုကြည်အတွက်ကတော့ဒီကိစ္စဟာစိန်ခေါ်မှုတည်းရပါတမရိုဘက်ကကြီးကြီးမားမားစီမံကိန်းကြီးနိုင်ငံအတွက်မဖြစ်မနေလုပ်ရမယ်စီမံကိန်းကြီးပေါ်ပေါက်လာမယ်ဆိုရင်တော့ကျွန်တော်တို့ဒီဟာဒီတောင်သူတွေလှုပ်ရှားတဲ့အကင်စားတော့ကျွန်တော်တို့မျိုးစဉ်းစားပေးဖို့လုပ်မယ်အဲ့တော့အခုချိန်ကတော့
osu kue tua le kajar lo, kau macam tua orang usu biar tu lo, lemah macam tua le kue ni, tu pih tua le kajar, tamu orang kajar dia asu biar tahu cara ini. Jadi jono usu ni letema, permaisu ni dia ada mah, ada jom gaya, ada jom mah. Sebaiknya istana juga dia asu lo, tahu cara gaya le, tahu ni mione kolong jiwa usu ga lemari canggu pian pio pia gaya ba. Kesubhan si mangai entuh. Eka ngarang jo sihir tahun dulu ye mego sebaiknya istana juga natau legu ni mati juga barre tapi ubi tenhela ucamaro jessu si mengi jessi juga barre. Adi no, temroga tiada cang ayang ebi natau sengagu ni maro tahun dulu ego adi mini arugani pesabu juzah yagani ribekari pike jawarre. Di piama tu ma pido mamo ule pawai naja. ตอนดูอุ้มยองอ่ะจะตีมีรีเปียนบีบอุดเวมิชูตัดตีบีสนาทุบพอเกว่าเลยดีมีเลยตีนี่เลยดีดูรู้ดูเลยเดี๋ยวข้าไปเลยสุดาตุ้มมาเกษียสุดลูกชิ้นจะน่าอุตส่าห์มีชูเลยสุดาสุดาข้าจะนั่งจะสิเนี่ยเราเดี๋ยวอุตส่าห์ไปดูดีดาสุดาข้าจะเบี้ยมาเวตัวใจไหนเยอะสักข้ามาเวตัวใจเนี่ยจะมารู้บีดูอ่ะโอ้ขันซ้ายอะไรโอ้ยาร์เรมาใจลูกชิ้นเลยไม่อยากอุตส่าห์ข้าจะรอกูกูกูจะสีลาวมีอ่ะมิชูบีดองอ่ะ สนับพอทุ่มเสียงมีเนี่ยดูเล่าตัวละทีปีประการเนี่ยสับปีตอนดูยาวโก้เจ้าหมู่เพื่อนที่อาศัยสุขังเงียบวะเลยไอ้ที่เทม่าเลยก็เสียใจเจ้าตีอยู่ขังเงียบเลยกูมีองเล่ป่าวเวมาเลยจนเสียดกับยองซาราดูมีเสียงยองซาราดูคุณเอาช่วยไปนี่ตัวสัญญาสัญญาที่ยองซาร์มีดีกูตัวกูมีอาเวรเดียบยามนี้ดีจะพิจารณาเวรเลย เวลาข้าจะรอจนว่าเลยดีมีเดียที่ตะกัดตีนี่เทมาบ่าวูเสด็จเนี่ยกินเนี่ยสุดแล้วจนว่าเราเว้นทูเลยเว้นทูเลยข้าจะรอกลุ่มนี้อันนี้เดียสวยละเลยจนว่าลูกค้าเลยเลี้ยงคนเลี้ยงคนเนี่ยเยอะส่วนใหญ่สักแค่มาอุ้มเพื่อนเนี่ยอุ้มเพื่อนเนี่ยข้าจะรอเช่นจะมาดูอุ้มเพื่อนบีเดตตอนจิ้มอยู่เนี่ยเดียอยู่มาเดียสวยสุดเลยเดียจะมาดูตอนดูเสร็จเดียวอันนี้มาอารมณ์อันนี้มาอามากันนี่เนี่ยทั่วไปเรามาเปลี่ยนอะไรไอเดียยงเลี้
ကျွန်တော်တို့တည်တာပေါ့ဒါကကျွန်တော်ဆွဲတာဟိုကြံနဲ့စက်ခွန်ရက်ကိုဆွဲတာလေးလေးခွန်လေးနှစ်ခွန်အဲ့အရာဒီနဲ့ဆွဲတယ်အမှုနဲ့မပတ်သက်တဲ့သူတွေကိုပါတရားဆွဲအဖွဲ့စည်းကအမှုဖွင့်တရားဆွဲဆိုခဲ့ပါတယ်တရားလွှတ်တော်ရှေ့နေဒေါမြမြင့်စုကတောင်သူအားလုံးရဲ့ရှေ့နေပါ
ကျမတို့အကွက်ဆိုပြီးတော့တွားကြည့်တယ်တွားကြည့်လိုက်တဲ့အခါမှာနောက်နေ့မှာတရားရုံးမှာတရားဆွဲထားပြီလို့ပြောတယ်ပြောတော့ကျမတယောက်တည်းပဲလို့ထင်ခဲ့တာအဖေရဲ့အမျိုးသားရဲ့တအိမ်ထဲကိုတုံးယောက်လုံးဆွဲခဲ့တယ်ရှင့် မဆိုင်တဲ့သူတွေပါအိမ်မှာနေတဲ့သူတွေပါဆွဆွဲခံရတယ်ဆိုတဲ့ဟာကဒီတရားဆွဲအဖွဲ့စည်းတွေအနေနဲ့ပေါ့နော်ဒါမလုပ်တဲ့မလုပ်ထိုက်တဲ့ကိစ္စလို့ကျွန်မကတော့မြင်ပါတယ်ဒီမဆိုင်တဲ့သူတွေပါတရားဆွဲတဲ့ကိစ္စတွေဟာဆိုလို့ရှိရင်တရားဥပဒေစိုးမိုးရေးအများကြီးထိခိုက်နိုင်ပါတယ်တနည်းကြော်တရားရင်ဆိုင်ပြီးတဲ့နောက်မှာတော့တပ်ဖက်ကတရားဆွဲခဲ့တဲ့အမှုတွေကိုပုံမှန်လေးလေ
ကျွန်တော်တို့ကဘာကိုရှိတယ်မြေဖြစ်တယ်ဆိုရဲစားတဲ့ထောက်ထားတွေရရှိမှန်ခံခွဲပိုင်ခွင့်ရှိတဲ့မြေဖြစ်တယ်တောင်သူတွေအားလုံးရှင်ဒီစားခပေးပြီးတော့မှစိုက်ပျိုးတယ်ဆိုတာစစ်တပ်ပိုင်မြန်မှန်တိလို့ဒီစားခပေးပြီးတော့စိုက်ပျိုးတာဖြစ်တယ်အဲ့ဒီအတွက်ကြောင့်မလို့ရစတဲ့ကြီးပုံမှန်လေးလေးခွန်ရပြည်မှုမြောက်တယ်ဆိုပြီးတော့ခါကြတော့ပြည်တန်ချခဲ့တာဖြစ်ပါတယ်ဟိုတောင်သူတွေ
Tira Chalida, Jamaro Dangua, Duro, Lolo Canayade, Jamaro Malet again, Bimishu, Balo Bimishi, Lesra, Jamaroa, Miopala, Sayangre, Kuya, Miva Letter, Cotin, Shin and Hare, Mirima, Loka and Sata Lare, Dreja, Coco Gole, Bimishi, Wuluet in Hare. ကုန်းကရဇတ်တကြီးပုံမှန်လေးလေးခွန်နဲ့ဆွဲဆိုတဲ့အမှုဖြစ်တဲ့ကြောင့်မလို့ဒီအမှုနဲ့ပတ်သက်ပြီးတော့เนาะပိုင်ဆိုင်မှုကိစ္စတွေကိုစစ်စစ်ရမလို့ပါဘူးရှင့်မိသူတွေအနေနဲ့လည်းဥပဒေပြဋ္ဌာန်းချက်တွေဥပဒေရဲ့အခြေခံသဘောတွေကိုသိရှိဖို့လိုအပ်ပါတယ်ရှင့် ပဒူလက်ရှိထားပြီးတော့လောက်ကိုင်းနေတယ်လဲဆိုတဲ့ဟာကိုပဲထည့်သွင်းစဉ်းစားတာပါအဲ့ဒီတွေ့ကြောင်မလို့ကျမတို့အမိန့်ချတာဥပဒေနဲ့မညီဥပဒေနဲ့မညီဘူးလို့သဘောယုံနဲ့ယုံကြည်တဲ့အတွက်ကြောင့်မလို့ထည့်ယုံစဉ်းစဉ်းအယူခံတက်ခဲ့တာပါပြည်တော်စုတရားလွှတ်တော်အထိအယူခံတင်ခဲ့ပေမဲ့လို့လဲရှုံးနေခဲ့ရပါတယ်အမှုလိုက်ရှင်းနေဥဆိုဟန်ကတော့ဒီအမှုကကြောင်းမြန်ဖြစ်နေတယ်လို့ထော
Tanya ubi itu boleh saya lihat lihat kau ni. Jadi mungkin tu yang sorry, jadi mungkin tu cuman mu. Jadi kau ni balau tiada yang saya gejar ya. Kau mahu orang dua guru, mana di kau mesti bega mupai tayi bega barre. So alam ni jenaruh anjing way ni, kau mesti ni jenaruh ni nilai dia kaca ro. Kau mesti ni biro jenaruh tang dua sekun ni u. Emak pasien yang si dia luar seni u. Seni u ro tiga kau tetapi saya tahu ni jenaruh yoji baby di milik itu. ปัญหาเนี่ยว่าจันโอรุว่าส่งลูกบ่แต่ยายุ่งมาไม่ยกเต็มไปเลยอุ้มยูอังปาสักคนอุ้มบ่มาเสียสุดท้ายยายจะจีบบ่มาเนี่ยกูเลยเรียนเนี่ยสักคนเลี้ยงคนไอ้ฮาริบ่มายาจะจันทงเรียบบ่มาเนี่ยกูเลยยายกเต็มไปพี่บ่ยายจะจันทงเรียบบ่มาเนี่ยกูเลยยาส่วนจำดีมีโลจังแต่บางอย่างเนี่ยเดี๋ยวตัวจีอุ้งสองคนเนี่ยไม่ใช่มาแค่จำเฉพาะเลยจันโอรุว่าบาลูเล็กขังเลยสุดว่าเสียจันโอคุณเส้นอายุทองจ้าตัวเลยจันโอเดียวสาวกู เสร็จไล่เมื่อสุลุ่ยจันโอรุตัวดูตองนาฬิกาทองจ้ามาดีเดียยินเสียงมาดีกาตัวเจ้าหนีบีหนีงูลาบีอะไรฮะที่เจ้าเจ้าเดียร์ที่เจ้าจันโอรุตองดูเดียเดียวสาดีกูเล็กขังเกียร์อะไรบ้างมาวินที่ยาสวยแข็งเลยปีดูเลยฮะตัวนี้ยินไล่ยาบีเมลุเลยตั้งวันสี่เดียสวยเอพวยกันรู้อุบลีเอพี่เป้มูกันนี่ลูกเก่งเกี่ยวอะไรอ่ะมูกับพี่บี แต่ยาวเนี่ยแต่ยาวจีอีเจ้าเล่ามาทูโรเมสุมาเนนุต้องยาวกะมาป่าผู้เนี่ยพี่วันเนี่ยวันนู้นมีเนี่ยมาตัดสายมืออมูอีสิเจ้าเล่ามาทูบีบาสุดโดยจะมาดูที่รูปแบบเปลี่ยวเกี่ยวอะไรเสียแต่แกก็มาอยู่สุดสวยขยันเลยดูดีกะแต่ยาวที่ยาวลาบีดอมมาแต่ยาวมาเลยมือคู่กันชิบานี่อะไรสวยยกไปเสียยาวสิบไปเสียยาวตัวเดียวมีอะไรนี่น่าเลยสงสารเนี่ย ไอ้เรื่องจำเราเดียวไปสมมุติว่ามีไอ้ที่ใครสิไหนมาเลยที่รูปที่มีอยู่ที่สูรีบูจันทร์รู้นี่เนี่ยไอ้เมื่อไหร่สิ่งเหล่านั้นก็มาหูวันเล่นเนี่ยมาเลยจันทร์รู้สูรีดีมจัตนาบ่มาจันทร์รู้กูได้อุ้งสองปีรอจันทร์รู้พิชิมปีเก็บมาเลยปีดูเรียบว่าลงจมูกกากวยสังเสาร์ปีอามากะสุยาเอตาวิมาอุบลีเอเทมาบดุมาสีลมยาบาบู
ပွင့်လင်းပြောပြရင်တော့ဒါကျွန်တော်တို့ဒီငါးနှစ်တန်တန်းတွေ့ကြုံမှာတရားဥပဒေစိုးမိုးမှုအားနည်းချက်ရှိတာတော့ဒါကျွန်တော်ဝန်ခံရမှာပဲ။ဘာကြောင့်လဲဆိုတော့တရားဥပဒေစိုးမိုးမှုဒီကဘယ်ပုံမှာခြေခံနေလဲဆိုတော့ဒီမငြင်းငြင်းရဲ့ပြဿနာပေါ်မှာလည်းတိအခြေခံတယ်လို့2008ဖွဲ့စည်းပုံမှာလည်းအခြေခံတယ်တရားဥပဒေစိုးမိုးမှု။လက်ရှိအစိုးရအနေနဲ့တရားဥပဒေစိုးမိုးရေးရရှိဖို့ကလုပ်မယ်
ဒီလိုပြောဆိုချက်တွေပြီးတော့ခါကြတော့လုတ်ပေးဖို့လိုပါတယ်ဒါမှသာတရားဥပဒေစိုးမိုးရေးကိုကျွန်တော်တို့လှုပ်ဆောင်နိုင်မှာဖြစ်ပါတယ်ဝင်တဲ့အာဏာကျွန်တော်တို့မြင့်လာတဲ့ခါကြတော့ကျွန်တော်တရားဥပဒေဆိုတာဘယ်ရောက်သွားမှကျွန်တော်တို့မသိဘူးအဲ့တော့ကျွန်တော်ဒါကြောင့်မလို့တရားဥပဒေစိုးမိုးရေးကိုကျွန်တော်တို့ပြည်သူတွေကတော့လိုလားပါတယ်ကျွန်တော်မှငွေလည်းမရှိဘူးအာဏာလည်းမရှိဘူးတရားဥပဒေစိ
Momu machine, democracy lamb machine, I mabu. Yen set a nation, Kilobe, Aji Duga, Nine Yazame, Pinni Maba. Colombo Nerega, the new Tangana Midazue, Jaque one is Yazalango, Sapiobame. Namejo Bosain Tatu doing Shia, Jaya Osuma Nere, Angolato, Midazu, a jumbo. Dide Dama. The new Dianari, Checha Nitangera, Nepal Yanechi, Shini Babi. We chan Longango, Bosin Bowser, Logan Gejabi. Lape, the Napane, Hoba di Biringo, Saipio Javare. Ango Ladoe, Midazule, Nyan Nidu, We chan Longango, Logan Mare. Di Chango, Tu Apo Letagrega, Lokeraba. Se Soa Kemaro, Di Dago, Tatu Tupo Toloe, Comunide, Wayao Lavare. Natang Kuna Kunemaro. Shandong Tatu Tupo Ye Comuni Limitaga, Ketatu Tupobu, Ango Ladue, Uyen Chambigo, Yaula Vare, Ega Naze Niba Jewone Miniama, Tupo Tolopo, Kupuje Yashi Geraba, Seneja Natang Sakone Kunemaro, Comuni Bega, Thru Logainire, Uyen Chanego, Nenemai Chowdain La Saikevare, Thruye Bawarigo, Ketuazime, Monani Jala Raba, Sign O Konga, Comuni Banshima, ကိုအေရီယာကိုထိုင်ရမယ်ဆိုတာတော့ရှိတာပေါ့ဗျာအဲ့ဒါတည်တန်စူးကျိုးပဲကာဒီဖြစ်စေဥဒတိုင်းပဲခတ်ဒီဖြစ်စေဒါကတော့ကျွန်တော်တို့ကတော့ဘာမှမကြော်သွားဘူးလို့လို့တာပေါ့ကိုအေရီယာကြော်သွားတော့ဒါကျွန်တော်တို့မားမှာပေါ့เนาะကျွန်တော်အေရီယာကိုကျွန်တော်လာလုံးချုံစိတ်ချအောင်တော့ကျွန်တော်လုပ်တဲ့သဘောပါပဲဟုတ်ကဲ့ဒီအခြေအနေကိုဒေါသထွက်နေတဲ့အောင်ကိုလက်ကကြောက်တိုင်ကိုရိုက်ချိုးဖြက်စီ
ဒီအရောင်းနေပြီးတော့မန်တော်ငါဘောကိုရာဇဝင်ကျင်းထောင်းဦးလေးပုံမှန်200ရာဆစ်စီခဲ့ပါတယ်နောက်ပြီးတော့ဟဲဦးနေမြေရဲစကန်ကိုရာဇဝင်ကျင်းထောင်းဦးလေးပုံမှန်200ရာဆောင်ဆန်းစစ်ဆေးပြီးတော့မှအစီအခံခံခဲ့ရပါရှမ်းတောင်တက်တူဒီဘော်ရေလုပ်ငန်းကော်မတီငယ်နေမိတ်တွင်စိုက်တူထားတဲ့ချန်စီအုပ်တိုင်းအတိုင်းကိုအောင်ကိုလက်ကတူးတဲ့ဝေရောက်လုပ်ပြီးယူဆောင်သွားတဲ့အတွက်ဖူးရဲကြီးဟာ
ကျွန်တော်ကအတင်ပြတာဟာအဲ့ဒီအချိန်မှာကဒါဒီပုံမှန်မြောက်တီမမြောက်တီဆိုတာကဒါလာဌာနရဲ့ဟိုတတ်မှတ်ချက်ပဲကျွန်တော်ဒါလာကျွန်တော်ခုံးမှုနဲ့ကျွန်တော်လာလုပ်ပေးပါလို့ကျွန်တော်တော့ပြောလို့မရပါဘူးကော်မတီဘက်ကဖြေကြားချက်ဟာတရားစီရင်ချက်မိတူမှာဖော်ပြထားတဲ့အချက်နဲ့ကွဲလွဲနေပါတယ် အောက်တိုင်းနှစ်တိုင်းနဲ့အမှတ်သားပြအလန်းတိုင်းတွေကိုရိုက်ချိုးဖျက်ဆီးလို့ရေးယူပေးဖို့သာဖော်ပြထားပြီးနှုတ်ယူသွားရဲဆိုတဲ့အချက်ကိုတော့ဥတိုက်လျှောက်ထားခဲ့တာမှမတွေ့ရှိရပါဘူးတရားရင်ဆိုင်မှုသွားခဲ့တဲ့အောင်ကိုလက်ကိုတရားရုံးခွင့်ပြုချက်နဲ့ရဲတပ်ဖွဲ့ကဖမ်းဆီးခဲ့ပါတယ်အောင်ကိုလက်ရဲ့အမေကတော့သူ့သားပြန်လာမလားဆိုပြီးမျှော်ခဲ့တာပေါ့သူကပြောပါအမူကြီးကြီးအချုပ်ထဲ
ก็ไม่ได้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 ก็ไม่
ไอ้นี่ล่ะใส่มีดออกมากระเลียวปะคู่บ้านเนี่ยคู่เด้สุบิอะชุบเธอเทได้
อดอมาดอมะคู่ผู้สู่บิตะญาลิเนี่ยเปลี่ยนมาเลยสู่ดอมะหอกผู้เสียคนละจ๋าตาเลยมองได้สวยเลยว่าเขาอภิเทศสู่สวยคุณอีตั้งฉอตั้งกระเดียจ้วนถวยอีสิอุ้ยฉันมีไปดูหลอกกันซะตอนเนี่ยมันได้แค่เลี้ยงฉันตัวมาอยู่ตาลุงเนี่ยแต่อย่าว่าเขาไปเนี่ยแหละกูอุ้ยฉันเนี่ยกูดูแลเปลี่ยนไปกูมีเท่าไหร่กูฉันเท่าไหร่เอาแต่งละใส่ได้แต่ดูแลแต่ยาสวยฉอกแท้ได้แท้ได้ ဒီအမှုမှာကျဲလုံထုံးလုံနည်းနဲ့အညီတသိကံပစ္စည်းကိုတင်ဆက်လာမလုပ်ခဲ့သလိုတရားရုံးကိုလည်းမတင်ပြခဲ့ပါဘူးတဲ့တဲ့ဖြစ်နေတော့လက်တိုင်းအချိန်မှာကျွန်တော်ပါဝင်ရောက်ထဲရမီရပါဦးခင်မောင်မြင်လို့ပါလို့အဲအတွင်းမှုကိုဖုံးမောင်လည်းပါတယ်နော်အဲအချိန်မှာမတင်အဲအချင်းသူနှုတ်ယူရဲ့ရေချွပြီလဲအဲအချင်းနဲ့တင်ပါလေရှိပါတယ်ဟဲဦးနေမြေရေစကံဘူးရဲဦး ညလေးအောင်ကျင့်တရားနေစစ်စစ်ရပါလေအဲ့လိုစစ်စစ်တဲ့အခါမှာကျွန်တော်တို့ရဲ့ရဲလုံထုံးလုံနည်းနဲ့အညီဖြည့်စည်းွားတယ်ဆိုတဲ့ကြောက်တိုင်တိုင်ကိုအခင်းပြနေရမှာဓာတ်ပုံမှတ်တမ်းတင်ခြင်းဖြည့်စည်းွားတဲ့ကြောက်တိုင်တိုင်ကိုရှာဝေပုံစံနဲ့တိတ်ဆိတ်ပြီးတရားရုံးတို့တင်ပြခြင်းဆောင်ရွက်မဲ့လုပ်ငန်းတာဝန်တွေကကျွန်တော်တို့ရဲ့တပ်ဖွဲ့ရဲ့လုပ်ငန်းတာဝန်တွေဖြစ်ပါတယ
ကျောက်တိုင်ဟိုတင်ကြတာဒီမှာတိတ်ယူပြီးတော့ထားပေးခဲ့တာတရားရုံမှာဟောအဲ့ဒါတွေအမှတ်တမ်းရှိတယ်မရှိပါဘူးရှင်ဟုတ်ပါဘူးဒါပေမဲ့လို့လေတရားသူကြီးကအောင်ကိုလက်ကိုပုံမှန်၃ခုကိုအရာအပြစ်ရှိတယ်လို့ဆုံးဖြတ်ပြီးအလုံးနဲ့ထောင်နဲ့တစ်နှစ်ချမှတ်ခဲ့ပါတယ်ချုပ်ရဲ့ခန်းစားခွင့်ပေးခဲ့တာကြောင့်ချုပ်ထဲမှာ၅လလောက်ပုံနေလိုက်ရပါတယ်အမှုလိုက်ရှင်းနေဦးစိုးဟန်
ကျွန်တော်တို့ကတော့ဒီအချိုးဖြစ်စီပါတယ်လို့တိုင်းနေဟာမှာခုနကခိုးရခိုးခံပါတယ်ဆိုတော့ပစ္စည်းလည်းတည်တည်ကံပစ္စည်းလည်းတင်းထားတာမရှိဘဲနဲ့တော့ကခုနှစ်ခုနဲ့ပြည်တန်ချတယ်ဆိုရင်တော့ဒါဥပဒေလမ်းကြောင်းအရဥပဒေနဲ့မညီဘူးပေါ့နော်ဥပဒေလမ်းကြောင်းကနေချွတ်ချွတ်တင်းဆောင်နေတယ်တစုံတည်းရအဂရီတစုံတစ်ခုပေါ့ဟိုဘုရားကတိလလလာဘကတိစသည်အပြင်ပေါ့နော်တစ်ခုခုပါဝင်နေလို့တဲ့
ကျွန်တော်တို့ကဘသူကမှဒီမီဒီယာနဲ့ဒီလိုလောက်ပါနေတယ်ဆိုတော့မီဒီယာတို့အခြားလမ်းကြောင်းတွေကနေပြီးတော့တရားမျှတမှုရရှိအောင်ဆောင်ရွက်လို့မရနိုင်ပါဘူးအဲ့လိုဆောင်ရွက်မယ်ဆိုရင်လည်းသူ့အနေနဲ့လမ်းကြောင်းမှနေတယ်လို့ပဲကျွန်တော်တို့အတည်ပြုချက်မှာရှိတယ်ဘသူအားကိုရမလဲအားကိုလည်းကျွန်တော်တို့သွားတွေ့တာမီဒီယာတွေ့တာမီဒီယာနဲ့ရင်ဖွင့်လိုက်ရရင်သူ့အတွက်တသက်တသက်ကြောင်းအဖြစ်မှန်
ကျွန်တော်တို့ရဲ့အတိုင်းပြည်မှာတရားမျှတမှုနဲ့လုံခြုံစိတ်ချရမှုဘယ်လောက်ထိကင်းမဲ့နေသလဲဆိုတာကိုအန်ဂိုလက်ရဲ့အဖြစ်အပျက်ကသက်သေပြနေပါတယ်။တရားဥပဒေစိုးမိုးမှုကိုစိန်ခေါ်တဲ့လုပ်ရက်တွေဟာလူမျိုးမရွေးဒေသမရွေးမှာဖြစ်ပေါ်ခဲ့တာပါ။ ရုပ်ပြတာမှာကတော့ဒီရုပ်ရှင်ရဲ့နောက်ဆုံးအပိုင်းမှာအလုံတမားဥပဒေရဲ့အားနည်းချက်ကြောင့်ဖြစ်ပေါ်လာတဲ့ပြဿနာရက်တွေကိုအစိုးရတရားစွဲအဖွဲ့အစည်းနဲ့တရားရုံးတွေကဘယ်လိုကင်တွယ်ဆောင်ရွက်ခဲ့ကြသလဲတရားမျှတမှုကိုလိုချင်တဲ့အလုံတမားတွေဘာတွေဖြစ်ကုန်ကြသလဲဆိုတာတွေကိုစူးစီးပြသသွားမှာပါအလုံတမားတွေရဲ့အခွင့်အရေးကိုကာကွယ်စောင့်ရှောက်ဖို့ရည်ရွယ်ပြီးအလုံတမားရေးရာအငင်းပွားမ
Pinsen Pinsuat Darigo, Anadi Suaga, Sello Kevare, Alosian Lodma, Nimbo Murigo, Pishin Pere Niyama, Kondamari Gonsiga, Mizo, Anabai Apoziba, Umamo Eha, Kondamari Gonsi Wima, Losian Edre, Tanguya Brahma, Tadime, Tamatara. Now when Ronsali, Uri Pian Lede come, I said they knew Tamat. I mean, Lucinia, the road ready, said in Logabama, better than I'm sure. Ero, Wabia Dora, Lot Maribe. Ero, the road, the tongue we were saw me. The IS and ego, the lunage or Ronica. Ero, Lot Marima, who we wrote to guide. The town says she could nega, keep wagged, put a set on your jar, puy, Tamaga Gonzo Rigo, Nanganada, Lushinga, Ubime, Lotopi Kerago, Majima Nepjabi, the Bay Moke Jarre Pisema,
တထားဆိုကဒီတပိတ်ရဲ့ခေါင်းဆောင်ပါဒီနေ့စနေဝဲရတာကတော့ဒီလောက်တော့ခံနေရလောက်ရောက်30ပေါ့နော်အလုပ်ပြန်ခံထားပြီးစတင်ပြီးတော့ညှိနှိုင်းနေပေါ့နော်ညှိနှိုင်းတဲ့အချိန်မှာအလုပ်ရှင်နေနေရတော့သူကဘယ်နည်းနဲ့မှဟိုပြန်ပြီးတော့မခံပေးနိုင်ဘူးဆိုရဲဥစ္စာကိုပဲပြောလာတယ်ပေါ့နော်ဘယ်လိုလို့ရှိရင်သူတို့ကဥရင်နဲ့ညီညွတ်စွာလောက်ထုတ်တာမဟုတ်တဲ့အတွက်အလုပ်လို့နင်နာကြီးပေးမယ်ဒီလောက်မှ30ကိုတော့ပြန်မခံပေးနိုင်ဘူးဆိုတာကိုပြောတယ်အဲ့တော့အလုပ်ပြန်ခံဖို့ဆိုတဲ့နေရာမှာတော့ဒါကျွန်တော်တို့ကဟိုသူတို့ကိုလည်းဒါပြန်တော့စဉ်းစားခိုင်းတာလေစဉ်းစားခိုင်းတာလေဆိုတာကသူတို့ရဲ့ကုန်ထုတ်ဆောင်အားတော့ကလေးတွေရဲ့စကီဒီဘာဒီပေါ့နော်ဒါဒီလည်းပြန်ပြီးတော့มาကြည့်ပြီးကမှာကျွန်တော်တို့တန်တန်ရင်တော့နှစ်ဖက်လုံးရှော့ပြီးဘူးအလုပ်ရှင်အများစုဟာသူတို့ရဲ့စက်ယုံတွေမှာအလုပ်သမားတမကတွေဖွဲ့စည်းတာကိုမကြိုက်ကြပါဘူးအဲ့တော့အလုပ်သမားတွေကဒီရန်နေရကိုယုံကြည်မှုအားနေတာဒါဒီကြောင့်ပဲအဲ့တော့ပြန်ကြည့်မယ်ဆိုရင်ပေးကားပေးရမရဥပဒေတွေတော့ပြဋ္ဌာန်းရတယ်လက်တွေမှာဥပဒေကိုချိုးဖောက်နေကြအဲ့အလုပ်ရှင်တွေရဲ့ချိုးဖောက်မှုကလူသားတွေမှာခံနေရတာရှိတယ်။ဘယ်လိုလုပ်ဖို့ကောင်းလဲ?ဘယ်လိုလုပ်ဖို့ကောင်းလဲ?အလုရှင်ဘက်ကလူမိုင်းငှားပြီးတပိတ်အဖွဲကိုအကြမ်းဖက်ခဲ့ပါတယ်။ရဲတပ်ဖွဲ့ကတော့အလုသမားအချင်းချင်းခိုက်ရန်ဖြစ်ပွားခဲ့တာလို့သတင်းထုတ်ပြန်ခဲ့ပါတယ်။တပိတ်မောက်အလုသမားတွေနဲ့အလုရှင်နှစ်ဖက်စလုံးကရဲစခန်းမှာအပြန်အလှန်အမှုဖွင့်ခဲ့ကြပါတယ်။အဲ့လိုလူမိုင်းအောက်ကိုရောက်မှဆိုရင်မြန်မာနိုင်ငံဥပဒေကဘာလဲ?မရှိရင်တော့လား?အဲ့ဒီလိုမျိုးကျေးဇူးလူမိုက်လူရန်ကားတွေကိုငှားပြီးတော့ရိုင်းနှက်ပြုတ်ခွဲခဲ့တာဟာလေအကောင်လုံးကဟိုတိုင်းပြည်ပြည်သူဖြစ်တယ်အဲ့လိုမျိုးဖြစ်နေတာဖြစ်တဲ့အတွက်ညီမတို့အလုပ်သမားတွေအနေနဲ့ရပြီးတော့ဆက်လက်ပြီးတော့တိုက်ပွဲဝင်သွားမှာပဲဖြစ်တယ်အကြမ်းဖက်ခံရမှုနဲ့ဥပဒေမဲ့အလုပ်ထုတ်ခံရမှုတွေကိုဖြေရှင်းပေးဖို့ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ရုံးကိုတွားရောက်ခဲ့ကြပါတယ်အခုအဆင့်မှာ EC စာချုပ်ကိုချိုးဖောက်တဲ့အတွက်ကျွန်တော်တို့ကတရားတော်ဆွင့်ရင်ထောင်သုံးလနဲ့ဒဏ်ငွေပဲရှိတယ်။ဒဏ်ငွေတော့မှမသတ်မှတ်ထားဘူး။တရားသူကြီးရဲ့ဆင်ခြင်မှုတရားနဲ့ပဲဆိုတော့ကျွန်တော်တို့အရင်အမှုဟောင်းတွေကြည့်လိုက်တာ10သိန်းအများဆုံးပဲ။အဲ့တော့ကိုယ့်အလုပ်သမားတွေအလုပ်မရဘူး။ဒဏ်ငွေတရားရုံးမှာ10သိန်းတက်လိုက်ရင်ဒါပြီးသွားပြီ။အဲ့လိုဖြစ်မှဆိုလို့ခုံသမားကြီးကိုတက်ပါပြောတော့သူတို့ခုံသမားကြီးမတက်ဘူး။ငါလည်းအလုပ်ငန်းရှင်တယောက်တာဆိုလို့ဆိုလို့ရှိရင်ဒီလိုမျိုးအလုပ်သမားတွေကိုပြန်မခန့်ပေးနိုင်ဘူး။ငါလည်းအလုပ်ငန်းရှင်တယောက်ပဲ။လုပ်ငန်းရှင်တယောက်ကပြီးတော့ဒီလိုအလုပ်သမားဝင်ကြီးကိုလာပြီးတော့အလုပ်သမားဝင်ကြီးလာလုပ်နေတာငါမှလည်းဖက်မှာအက20ရှိတဲ့လုပ်ငန်းရှင်တယောက်ဒီလိုမျိုးကိုယ်ဒုက္ခပေးမယ်တွန်းလှန်မဲ့လူမျိုးမလိုချင်ဘူးလို့ဒီဥစားရေးမောင်နေနေရမလို့ပြောဆိုပြီးတော့မှဒီဖြေနှစ်ခုကိုရရှိခဲ့ခြင်းဖြစ်ပါတယ်။သူပြောတာမှားနေတာ။ဖားအံမဟုတ်ဘူး။ဖားကံမှာကျွန်တော်မှအက20ရှိတယ်။ကြောက်မြတ်ဘူးဒီတူးနေတယ်။ကျွန်တော်မှတကယ်အားကိုးရတဲ့အလုပ်သမားတွေရှိတယ်ဒီလူတွေထွက်မှကြောက်လို့အိမ်မှာရန်ကုန်မှာအိမ်ဝယ်ပေးထားတယ်သားသမီးတွေကိုနိုင်ငံခြားစာသင်နိုင်ငံခြားစာသင်ကိုပို့ထားတယ်ကိုကအဲ့လိုထွက်သွားမှကြောက်လို့ဒါပေမဲ့ကို့ဒုက္ခပေးတဲ့ကောင်တော့ကိုမထားခြင်းဒါအလုပ်ရှင်ရဲ့သဘောဒီလိုအလုပ်သမားတမကအယောက်30ကိုလှုပ်ထုတ်တာဟာဗမာတနိုင်ငံလုံးမှာရှိတယ်အလုပ်သမားလူနှန်းစားကိုဖိနှိပ်လိုက်တာနဲ့အတူတူပဲဒီစက်ရုံမှာဒီအလုပ်သမားတမကကိုအလုပ်ထောက်လို့ရလို့ဆိုလို့ရှိရင်ဒီတမမှာဗမာပြည်မှာရှိတဲ့လုံငန်းရှင်တွေအကုန်လုံးကဒီလိုလုံသမားသမက္ခတွေကိုဖြိုခွဲတော့မှာဖြစ်တဲ့အတွက်ဒီတောင်းဆိုမှုတွေမရမချင်းအောင်တော့ဒီတိုက်ပွဲကိုဆက်လက်ပြီးတော့တိုက်ဆောင်တိုက်သွားမှာပဲဖြစ်ပါတယ်။ဒီကြေညာဖြစ်တာအလုံရှင်ကလုံသမားသမက္ခအလုံသမားဝင်ကြီးဖြည့်ရှင်းပေးတာမအောင်မြင်လို့ဝင်ကြီးချုပ်ကိုယ်တိုင်ဒီကိစ္စကိုဖြည့်ရှင်းပေးခဲ့ရပါတယ်။ကျွန်တော်တို့ရဲ့အဓိကဥပဒေစိုးမိုးကြီးပဲ။ဟုတ်ဥပဒေစိုးမိုးမှုမရှိတဲ့နိုင်ငံတကာနိုင်ငံမှာဒီမိုကရေစီပြုလုပ်လို့မရဘူး။ဥပဒေမရှိဘူးဆိုရင်ဘာဖြစ်လာမလဲ။ကြီးနိုင်ငံရင်းသားရဲ့ဥပဒေအောက်ထူရောက်ပါဥပဒေဟာအလားကောင်းစရာမလိုဥပဒေအားလုံးကတော့နောက်ဆုံးမှာတော့အပြန်အလှန်အမှုဖွင့်ထားတာတွေကိုရုတ်သိမ်းခဲ့ကြပြီးအလုပ်ရှင်ဘက်ကအလုပ်ပြန်ခန့်ခဲ့ပါတယ်။ရဲတပ်ဖွဲ့ဘက်ကတော့အကြမ်းဖက်ရိုက်နှက်ခဲ့ကြတဲ့သူတွေကိုဖမ်းဆီးအရေးယူခဲ့တာမရှိပါဘူး။ COVID-19 ရောဂါဖြစ်မှဆိုလို့စက်ရုံပိတ်ဖို့တောင်းဆိုတဲ့သူတွေကိုတရားရုံးကဘလို့အမိန့်ချခဲ့တယ်ဆိုတာနောက်ဆုံးအနေနဲ့ပြသသွားမှာပါ။မတ်ဆဇာထောင်းဟာရန်ကုန်မြို့ဒဂုံမြို့တည်စိတ်ကမ်းမြို့နယ်မှာရှိတဲ့Blue Diamond Wall အိတ်ချုပ်စက်ရုံကအလုသမားတူပါ။သူတို့စက်ရုံရဲ့ပိုင်ရှင်ဟာအလုသမားတွေရဲ့ရပိုင်ခွင့်အခွင့်အရေးတွေကိုမပေးခဲ့တဲ့အပြင် COVID-19 ရောဂါကာကွယ်ရေးကိုလည်းမလုပ်ခဲ့ပါဘူး။ညီမတို့စက်ရုံထဲမှာဖိနှိပ်မှုတွေလည်းအများများတယ်။ဥပဒေပါခွင့်အရေးတွေမရဘဲနဲ့ဟိုချိုးဖောက်ခံရတာတွေလည်းရှိတယ်။အဲအဲ့ဒီပြင်မှာဒီစက်ရုံမှာကဒီရောဂါပိုးနဲ့ပတ်သက်ပြီးတော့ဘာကာကွယ်မှုတစုံတရာမှမရဘူး။နောက်တစ်ခုကညီမတို့ mask တွေလက်သန့်ဆေးတွေဆိုတာကိုယ်ပတ်စံနဲ့ကိုယ်ဝယ်ရတယ်။တထိမှmask ကို900နဲ့ရောင်းစားတယ် COVID-19 ရောဂါအန္တရာယ်ကြောင့်လောက်ခတလစာနဲ့စက်ရုံပိတ်ပေးဖို့အပါအဝင်ဥပဒေပါအခွင့်အရေးတွေကိုပေးဖို့တောင်းဆိုရင်းရဲတပ်ဖွဲ့ရဲ့ဖမ်းဆီးခြင်းကိုခံခဲ့ရပါတယ်
ตะยုတ်ตะยောက်ก็ตะยုတ်เสียตะยောက်ก็นี่ပြီးတော့နှစ်ခုပြန်သွားတယ်နှစ်ခုပြန်သွားပြီးတော့ပြန်လာတဲ့အချိန်မှာတะยုတ်เสียနေမကောင်းဖြစ်တယ်အဲ့နေမကောင်းဖြစ်တဲ့တะยုတ်เสียကိုကျမရေးစစ်စစ်ချက်တွေလုပ်ပေးပါဆိုတော့လည်းမလုပ်ပေးဘူးအဲ့အတွက်ညီမတို့ကဒီကိုဗစ်ရောဂါတွေ ဒီလိုမျိုးဖြစ်ပြတ်မွားနေတဲ့အချိန်မှာညီမတို့အရန်ကြောက်တဲ့အတွက်ညီမတို့ကိုလောက်ခလာစာအပြင်းနဲ့ဒီအေဘီတလာပိတ်ပေးပါဆိုတဲ့တောင်းဆိုချက်နဲ့ညီမတို့သပိတ်မှတ်ခဲ့တယ်။ဒီဟာကိုကျွန်တော်တို့အဖွဲ့ချုပ်အနေနဲ့ဒါအလို့သမားတွေကမှန်ကန်မျှတာတဲ့တောင်းဆိုမှုတွေတောင်းဆိုတယ်လို့ကျွန်တော်တို့ယုံကြည်တယ်ဒါကြောင့်မို့လို့လည်းကျွန်တော်တို့အဒီဘလူးဒိုင်းမွန်ထဲချုပ်လို့သမားသပိ
ရတာပါ ဒီ စာချုပ် ချုပ်ဖို့ ခေါ်မှာပဲ ဆိုတဲ့ အသည့်နဲ့ ညီမတို့ တပိတ်မှာ စောင့်နေခဲ့တယ် ဒါပေမဲ့ လုံးဝ မခေါ်ပါဘူး 2 နာရီ ကွဲ 3 နာရီ လောက်မှာ ရဲရင်ဟာ အများ လုံးရင်းနဲ့ ညီမတို့ တပိတ်ကို ဖြိုခွဲပြီးတော့ ညီမတို့ကို ဟို တရားရုံး တန်းဖို့ ပြီးတော့ ထောင်ချခဲ့ပါ ဒေသထွန်းတို့ ကျွန်တော်တို့ မြို့နယ်ထွက်တွေ အုပ်ချုပ်ရေးဦးစီး ဌာနနေ ဒေသခံ အမိတ် ဖောက်ဖျက်မှုနဲ့ နော် ဥပ္ပဒေ 188 ရာ တရားစွပ်စုခဲ့ခြင်း ဖြစ်ပါတယ် နော် ဒီ ကိစ္စရည်နဲ့ပတ်သက်ပြီးတော့လေကျွန်တော်တို့အလို့သမားရုံမှာတို့တင်ပြဆွေးနွေးပြီးတော့ကျွန်တော်တောက်ဆိုအသက်ပါတယ်သူတို့ဒီတွေကိုတကုံမြို့တိစိတ်ကမ်းမြို့နယ်တရားသူကြီးကအမိန့်ချမှတ်ခဲ့တာပါအာရဲဝန်ထမ်းနေနဲ့ကျွန်တော်တို့တရားရုံးနဲ့ခေါ်တယ်တရားရုံးနဲ့မှာကျွန်တော်တို့ခဏလေးတည့်ရက်လို့တွေ့တွေ့အုပ်ချုပ်ရေးမှုကျွန်တော်တို့ခဏလေးဆောင်ရတယ်ဆောင်ရပြီးတော့သူရောက်လာပြီးတာနဲ့
ဒီကျွန်တော်တို့ကအဲ့ဒီအချိန်မှာမှာညီမတို့နဲ့ပါတဲ့ဟိုကိုမျိုးကိုကိုကနေပြီးတော့ကျွန်တော်တို့အခုအချိန်မှာဘာမှုနဲ့ ဘာဘုံမနဲ့ဆွဲတာလဲဆိုတော့မှအဲ့ချိန်မှာတရားသူတရားတရှိရှိနဲ့ဟိုဒေသနာအမေကိုချုပ်ဖောက်မှုနဲ့ညီမတို့အကူကိုတို့ထောင်ချတာလို့ပြောခဲ့တယ်အဲ့ဒီတစုံတရားညီမတို့ကတော့တစုံတရားမင်းမြန်းကြီးမရှိဘူးပြီးတော့အခုကျွန်တော်တို့ပြန်ပြီးတော့လွတ်လာတော့ဒီကျွန်တော်တို့ကိုအမိန်ချတဲ့ဖြစ်စဉ်ကိုပြန်ပြီးတော့ဖတ်ရတဲ့အခါမှာကျွန်တော်တို့တွေတရားရုံးမှာဝင်ခံထားတယ်ပြီးတော့ဒီကျွန်တော်တ
ဒီကိစ္စနဲ့ပတ်သက်ပြီးတိုင်းဒေသကြီးတရားရေးဦးစီးမှုဦးကျော်စွာငြိမ်းကိုမေးမြန်းခဲ့ပါတယ်။တရားရုံးကကူးယူထားတဲ့စီရင်ချက်မိတူကိုကျွန်တော်တို့လက်ခံရရှိခဲ့ပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးတိုင်းဒေသကြီးတရားရေးဦးစီးမှုဦးကျော်စွာငြိမ်းကိုမေးမြန်းခဲ့ပါတယ်။တရားခံတွေကိုဆွဲဆိုထားတဲ့ပြစ်မှုအကြောင်းအရာတွေကိုရှင်းလင်းပြောပြနားလည်စေပြီးထူးခြေကွင်းကိုလည်းပေးခဲ့ကြောင်း အပြစ်ရှိတယ်လို့လည်းဝန်ခံတာကြောင့်နေချင်းပြီးအမိတ်ချမှတ်ခဲ့ခြင်းတာဖြစ်ကြောင်းစာနဲ့ပြန်လည်ဖြေကြားခဲ့ပါတယ်။တရားရုံးမှာကျွန်တော်တို့ဘာမှဖြေရှင်းချက်တွေဘာထူးချက်တွေဘာဝန်ခံမှုတွေမှာမလုပ်ဖွင့်တဲ့သူတို့ကစာရွက်ပေါ်မှာဒီအတိုင်းချပြီးတော့ရေးလိုက်တဲ့ဖြစ်စဉ်ပေါ်မှာတော့ဒါတဆိုင်ရာတာဝန်ရှိသူတွေအနေနဲ့ဒီဟာကိုအရေးယူပေးဖို့ကျွန်တော်တို့ပြည်သူတွေပေါ်မ
ကျွန်တော်တို့အခြေခံဥပဒေရှိတယ်။2008အခြေခံဥပဒေရှိနေတဲ့မြကာလပတ်လုံးကျွန်တော်တို့တရားမင်းကြီးเนาะဖန်ဆင်းရှင်ကြီးသူတို့ကိုယ်တိုင်ဆင်းပြီးလောက်ရင်တောင်းမှဒီ2008အခြေခံဥပဒေအောက်မှာတရားဥပဒေစိုးမိုးရေးဆိုတာဘယ်လိုမှမဖြစ်နိုင်တရားဥပဒေစိုးမိုးရေးဟိုအခြေခံတဲ့ပေါ့လေဝန်ကြီးဌာနတုံးကလွတ်တော်ရဲ့ပြင်ပမှာရှိနေတယ်လွတ်တော်ကနေပြီးတော့မွေးဖွားတာမဟုတ်ဘူးအဲ့တော့ကြောင့်
တရားဥပဒေစိုးမိုးမှုကဘယ်လိုမှမရနိုင်ဘူးလို့ပဲပြောချင်ပါတယ်တရားဥပဒေစိုးမိုးရေးလုပ်ငန်းစဉ်အပြည့်အဝလဲပတ်နိုင်မှုကတော့ဝေကြီးကြံနေပါသေးတယ်ဒီမိုကရေစီကိမဲ့ခဲ့တဲ့အတိတ်ကာလတွေကြောင့်မြန်မာနိုင်ငံရဲ့တရားရေးစနစ်ကြာဆုံးခဲ့တဲ့ဆိုတာကိုတော့နားလည်လို့ရပါတယ်ဒါပေမဲ့အားလုံးကောင်းပါပြီလို့ကြွေးကြော်နေတဲ့ယနေ့ခေတ်မှာတော့တရားဥပဒေစိုးမိုးရေးကြောင့်နိုင်ငံကောင်း
ဒီမှာတန်းရုပ်ရှင်ကိုမျက်စိမှာရဲ့ Facebook စာမျက်နှာမှာကြည့်ရှုနိုင်တယ်လို့တရားဥပဒေစိုးမိုးရေလုပ်ငန်းရှင်တွေကိုလည်းဝင်ရောက်ဆွေးနွေးနိုင်ပါတယ်နောက်တစ်ပတ်မှာတော့ရွေးကောက်ပွဲနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုဟောထုတ်ပြသမှာပါမြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂကိုယ်စားလှယ်ကတော့လာမယ့်ရွေးကောက်ပွဲဟာလွတ်လပ်ပြီးညှတမှာမဟုတ်ဘူးလို့ပြောပါတယ်ဒါဟာဘယ်အချက်တွေကို